ဂူတာပြင်းကြေးရွာမှလူအစုလိုက်အတက်ခံရမှုနဲ့ပတ်သက်ပြီးစစ်တရားယုံကုတ်မာရှယ်ကတက်မတော်အရာရှိကြီးတို့အရာရှိတို့နဲ့အခြားအဆင့်စစ်တီတို့အိုးတို့ကိုတက်ဆိုင်ရာဆွဲချက်အရာအပြည့်ရှိကြောင်းစုံဖြက်ပြည်တံအတီးပြူချမှတ်ခဲ့တယ်လို့တက်မတော်ကဂျွန်လ30ရက်မှာသတင်းထုတ်ပြန်ပါရတယ်။ဂူတာပြင်းဖြစ်စဉ်နဲ့ဆက်လျင်းပြီးစစ်တရားယုံကုတ်မာရှယ်ကတက်သေးဆုံးလွှင်းစွာစစ်ဆေးမှုတွေပြုလုပ်ခဲ့ရမှာ2020ပြည့်နှစ်ဧပြီလ30ရက်မှာစစ်ဆေးမှုတွေပြီးစီးခဲ့တာဖြစ်ပြီးတော့ အပြည့်ရှိကြအောင်ဆုံးဖြတ်ချက်နဲ့ပြည်ထောင်ချမှတ်ကြောင်းဒီကနေ့အတူပြထုတ်ပြန်ခဲ့တာပါဒါပေမဲ့အရေးယူခံရတဲ့တက်မရော်အရာရှိကြီးအပါအဝင်သုံးဦးဟာဘယ်သူတွေလဲဆိုတာနဲ့ပြည်ထောင်တွေဘလောက်ချမှတ်လိုက်လဲဆိုတာကိုတော့တက်မရော်သတင်းမှဖော်ပြထားခြင်းမရှိပါဘူးအလားတူပဲမောင်နှုခြေရွာနဲ့ချက်ပြင်းခြေရွာဖြစ်စဉ်တွေကိုလည်းစုံစမ်းစစ်ဆေးရေးခုံရုံး Corof Inquiry နဲ့စစ်ဆေးဆောင်ရွက်မှုတွေဆက်လက်ပြုလုပ်သွားမယ်လို့တက်မရော်သတင်းမှပြန်ကြားရေးအဖွဲ့ထုတ်ပြန်ချက်မှဖော်ပြပါဗျာ ရခိုင်ပြည်နယ်ဘူးသီးတောင်မြို့နယ်ရှိဂူတာပြင်းရွာပတ်ဝန်းကျင် area 5ခုမှာရာနဲ့ချီတဲ့ရုပ်အလောင်းတွေမြုပ်ထားတယ်လို့ AP သတင်းဌာနက2018ခုနှစ် February တစ်ရက်နေ့မှာဖော်ပြခဲ့တာဖြစ်ပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးအရေးယူမှုတွေလှုပ်ဆောင်ဖို့ဗိုလ်ချုပ်မြကျော်ဥက္ကဋ္ဌအဖြစ်ဦးဆောင်တဲ့စုံစမ်းစစ်ဆေးရေးခုံရုံး Khodof Inquiry ကိုတပ်မတော်ကတာဝန်ပေးခဲ့တာဖြစ်ပါတယ်။စုံစမ်းစစ်ဆေးရေးခုံရုံးအဖွဲ့ဟာဘူးသီးတောင်မောင်တော်နေမြေကို နှကြိမ်သွားရောက်စစ်ဆေးခဲ့ပြီးတွေ့ရှိချက်တွေအရဂူတာပြင်းရွာဖြစ်စဉ်တချို့မှာညွန်ကြားချက်အတိုင်းလိုက်နာဆောင်ရွက်ဖို့အားနေခဲ့တာကြောင့်စစ်စည်းကမ်းအရအေးအေးယူဖို့အခြေအနေပေါ်ပေါက်လို့စစ်တရားယုံ కోட் မာရှယ်နဲ့ဆက်လက်စစ်ဆေးနိုင်ဖို့စစ်ဘက်တရားစီရင်ရေးလှုပ်ထုံးလှုပ်နှီးတွေနဲ့အညီဆက်လုပ်မယ်လို့တပ်မတော်ကထုတ်ပြန်ခဲ့ပါတယ်ရှင်